အရေးပန်းအစားဆုံးကီဘော့အဖွဲ့ဖြစ်သော BTS အဖွဲ့ရဲ့အဖွဲ့ဝင်တစ်ယောက်ဖြစ်တဲ့ထဲယောင်းခေါ်ဝီဟာ Instagram မှာဝင်ငွေအများကြီးရရှိတဲ့သူတစ်ယောက်ဖြစ်ပါတယ်။ထဲယောင်းဟာ Instagram ကို2021ခုနှစ်ဒီဇင်ဘာလမှာစာဖွင့်ခဲ့ပြီး followers 58မီလီယံကျော်ရှိနေပါတယ်။ထဲယောင်းဟာ K-pop သမိုင်းတစ်လျှောက်မှာ followers အများဆုံးရရှိတဲ့သူတစ်ယောက်ဖြစ်ပြီး post တစ်ခုချင်းစီတိုင်း like 100တန်းရတဲ့တဦးလေးသောအမှုပညာရှင်တစ်ယောက်ဖြစ်ပါတယ်။ထဲယောင်းဟာ Instagram မှာတစ်ပုံတစ်ပုံဗီဒီယိုတစ်ပုတ်တင်တာနဲ့ဒေါ်လာ932,000ရရှိပြီးမြန်မာငွေသိန်းပေါင်း15,000ကျော်ရရှိပါတယ်။သူ့ရဲ့အချစ်တော်ခွေးပုံလေးပဲတင်တင်အယိုးစုပုံပဲတင်တင်အိမ်မြောင်ပုံပဲတင်တင်ဘလိုပုံပဲတင်ပါစေသိန်းပေါင်း15,000ကျော်ရရှိပါတယ်။သူ့ထက် follower 810ဆများတဲ့ celebrity တွေထက်ကိုဝင်ငွေအများဆုံးရရှိပါတယ်။ထို့ပြင်ထဲယောင်းရဲ့ Instagram post တမ်းမိုးဒေါ်လာ932,000ဟာ K-pop idol တွေထဲမှာအမြင့်ဆုံးဖြစ်ခဲ့ရုံသာမကကဘာပေါ်မှာရှိသမျှ celebrity အားလုံးထက်ကိုအမြင့်မားဆုံးဖြစ်နေခဲ့တယ်လို့ဖော်ပြထားခဲ့ပါတယ်။ထဲယောင်းရဲ့နောက်မှာတော့ Cristiano Ronaldo, Kylie Jenner, Selena Gomez, Lou Messi တို့ရှိလို့နေကြပါတယ်။ထဲယောင်းရဲ့ Instagram ဝင်ငွေဟာအမှန်ကန်ပါပဲ။